နှုတ်ကပတ်တော်အတွက်ကျွန်တော်ဆုတောင်းရအောင်အသက်ရှင်ကောင်းမြတ်တော်ဖခင်ကိုယေရှုတင်နေဒီကနေ့2015တနေ့တာလုံးကိုရှင်အနိုင်မြတ်တကြတွေထဲမှာကျွန်တော်ရောက်ဆိုင်ကိုကိုရောရဲ့ကိန္နာလက်တော်နဲ့ကျွန်တော်ရောက်ဆိုင်ကိုဆွဲခေါ်ခဲ့တော့ကြောင့်ကိုရောကိုချီးမွမ်းနေပါဒီ2016ကိုလည်းကိုရောနဲ့အစပြုရတော့ကြောင့်ချီးမွမ်းနေအစပြုတော့ဖခင်ကအဆုံးတရားကိုပို့ဆောင်တော့ကြောင့်လည်းချီးမွမ်းပါတယ်ဖခင်အဆုံးကအစထက်တာပြီးကောင်းပါတယ်ဖခင်ဒီကနေ့ကိုရောနှုတ်ကပတ်တော်ကိုကျွန်တော်တာပြီးပြောင်းနေပါတယ်ဘုညင်တော်ဖခင်ကိုရောပဲဖွင့်ပြပါကိုရောပဲစကားပြောပါကိုရောပဲအသက်ထဲမှာအလင်းဖြစ်စေပါဖခင်ရောက်ဆိုင်အသက်တာမှာခွန်အားမဟုတ်ဘဲနဲ့အသက်ကိုစီပါပြန်သွားတဲ့အခါမှာသူရဲ့အတ္တတဲမှာတည်တင်ခမဟုတ်ပဲနဲ့ထာဝရတိုင်အောင်အလင်းနေစေတော့အတ္တဖြစ်ပါမိအကြောင်းကိုယေရှုနာမနဲ့ကောင်းချီးပေးပါရယ်ဖာအခြေတန်ကိုနှောက်ရှက်မောက်နဲ့ဖြစ်စီမစားစုံညင်စုံမောက်တို့ကိုယေရှုဖျားရဲ့နာမနဲ့ဖယ်ရှားတဲ့အခြေတန်ကိုအနန္တကအသက်ရှင်ရေကောင်းတဲ့ခရိုင်နာမကိုအမည်ပြုတဲ့အနန္တကြောင့်ခွင့်မြတ်စွာတော်ဖျားရှင်အာမင်အားလုံးပဲမင်္ဂလာပါကျွန်တော်ဒီဇင်ဘာမှာဆိုလို့ရှိရင်ကျွန်တော်အတီးတီးကျွန်တော်ယုံကြည်သူတွေပြောကြတယ်တခြားလူတွေလည်းပြောတာပဲနော်ဒါပေမဲ့တချို့တွေကဘာပြောလို့ပြောမှမသိဘူးလေနော်ခရစ်စမတ်ဆိုလို့ရှိရင်ဆိုပွဲလုပ်တယ်ဘာလုပ်လို့လုပ်မှလည်းမသိဘူးအဲ့တော့ကျွန်တော်ကခွဲချက်မှာနေတော့ကျွန်တော်မိတ်ဆွေတငယ်ချင်းတွေထဲမှာကျွန်တော်ကဒါပေမဲ့ကိုကိုကတော့မပြောတော့ပါဘူးကိုကတော့ကရင်ဆက်ပဲမကိုကိုကရင်လို့ပြောရင်ဘယ်သူမှမယုံတော့အဲ့တော့ကျွန်တော်ဇနီးကကရင်စစ်နော်အဲ့တော့အဲ့ဒီမှာမိတ်ဆွေတွေရှိတယ်နော်ဒီမှာလည်းကရင်အများကြီးတွေ့ရတယ်ဆိုကရင်တွေကကြီးရင်နှစ်ခါကြီးတယ်တို့ကနှစ်ခါကြီးတယ်တို့ကျွန်တော်ကကားပေါ်မှာအတူတူသွားလို့ရှိရင်ကျွန်တော်ကအဲ့လိုပေါ့ပုံတူပတ်စာလေးတွေပြောလို့ရှိတယ်အဲ့တော့အဲ့ဒီကျွန်တော်မိတ်ဆွေတွေကကြီးကြတာကြီးကြတာအဲ့အထူးသဖြင့်ကရင်အမျိုးသမီးလေးတွေပေါ့နော်ကြီးကြတာအလုံးပြီးတော့မှတို့ကပြန်မေးတယ်ဘာပြောတာလဲရင်တဲ့အဲ့လိုမျိုးအဲ့တော့ပြန်ရှင်းပြတော့ထက်ရှိတယ်အဲ့တော့ကရင်နေမှရင်နှစ်ခါကြီးတယ်အဲ့တချို့တွေခရစ်စမတ်မှာပျော်ကြတယ်။ဘာပျော်လို့ပျော်မှမသိဘူး။အတိတ်ပဲရှင်းပြတော့မှနှစ်ခါပျော်ကြတယ်သူကတန်အောင်ပျော်တာပေါ့နော်။အဲ့တော့ဒီနေ့ဒီမှာရှိသူအယောက်စတိုင်းကတော့ခရစ်စမတ်ကိုအတိတ်ပဲရှိစွာဖြတ်သန်းလိုက်မယ်လို့ကျွန်တော်အနေနဲ့တော့ယုံကြည်ပါတယ်။အဲ့ဒီဒီကျွန်တော်2016ကလည်းအတိတ်ပဲရှိစွာဖြတ်သန်းဖို့လိုအပ်တယ်။ဒီနေ့ကျွန်တော်တို့အယောက်စတိုင်းသိရမှာကဖခင်တွေကတော့အများကြီးပါ။အသက်ပေးတဲ့ဖခင်ကတော့တပါးကြီးပါနော်။မိခင်တွေအများကြီးကျွန်တော်မိကတော့တယောက်တည်းပဲနော်။ဖခင်တွေအများကြီးကျွန်တော်ဖေကတော့တယောက်တည်းပဲ။မိမာတွေအများကြီးကျွန်တော်မိကတော့တယောက်တည်းပဲနော်။အဲ့တော့တည်ရမယ်။ဘုရားကျောင်းတွေအများကြီးအသင်းတော်ကတော့ခရစ်တော်၌တပါးလေးဖြစ်တယ်။ဟာလေလုယာ။အဲ့ဒါကိုတည်ဖို့လိုလိမ့်မယ်။အဲ့တော့ဒီနေ့ကျွန်တော်ရောက်စီတိုင်းခုနကတော့ပွဲတော်ဆက်ဆံကြတယ်နော်။ရောက်စီတိုင်းကတော့နှချင်းနေတချို့ကတော့နှချင်းခံကြတယ်။တချို့ကတော့မိမလူချင်းတို့ယောက်ျားလူချင်းတို့နှချင်းခံကြတယ်။ခံပြီးတော့ပွဲတော်ဝင်စားကြတယ်။တချို့ကတော့ဗဇက်ကလေးနဲ့စားလိုက်တာကတော့တတ်တတ်သွားတာပေါ့နော်။ဘုရားကတော့အသက်ပေးလိုက်ရတာနော်။ကျွန်တော်တို့ကတော့ဗဇက်နဲ့ပွဲတော်ယူလိုက်တာ။ဘုရားကအသက်နဲ့ပေးလိုက်ရတာအများကြီးကွာပါလေ။ကတိချင်းဆိုတာယူတဲ့ယူတာအရောက်စီတိုင်းရတဲ့သူရောက်စီတိုင်းတော့တက်တက်တာတာဖြစ်ပေမဲ့ပေးရတဲ့ဖရားအတွက်မတက်မတာပါအဲ့ဒါကိုနားလည်ဖို့တော့လိုလိမ့်မယ်ဖရားပေးခဲ့တဲ့အဖို့ခါကိုနားမလည်လို့ရှိရင်ကျွန်တော်ယုံကြည်သူကကိုတန်ဖို့မထားတတ်ဘူးကိုနားကလူကိုလည်းတန်ဖို့မထားတတ်ဘူးမိသားစုအသင်းတော်ကိုလည်းတန်ဖို့မထားတတ်ပါဘူးအဲ့တော့ဒီနေ့ကျွန်တော်တို့အရောက်စီတိုင်းဆက်ဆံတဲ့ဒီမုံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အရောက်စီတိုင်းကိုဒီနေ့နှုတ်ကပတ်တော်အဖြစ်ဒီနှစ်တည်းအစမှာကျွန်တော်ဒီနေ့ဝင်ကားခြင်းနဲ့ကိုရင်တူအော်ရာစာပထမဆုံးခန်းကြီး30အငယ်18မှာ16ကနေကျွန်တော်ဆက်ဖတ်ပါမယ်ငါတို့ဒီကျေးဇူးတော်ကိုချီးမွမ်းရာမင်္ဂလာခွတ်ဖလားဟုမူကခရစ်တော်၏အသွေးကိုဆက်ဆံခြင်းဖြစ်သည်မဟုတ်လောငါတို့ဖဲ့တော်မဟုတ်မူကခရစ်တော်၏ကိုယ်ကိုဆက်ဆံခြင်းဖြစ်သည်မဟုတ်လောအဲ့တော့ကျွန်တော်တို့ဖဲ့နေတာဒီခရစ်တော်ရဲ့ body ဖြစ်ပါတယ်အဲ့ဒါကိုသိဖို့လိုပဲအဲ့တော့သူကပြောပါတယ်မုတ်တလုံးတည်းရှိတယ်မုတ်တလုံးတည်းရှိပါတယ်ခရစ်တော်ကလည်းကောင်းကင်ဘုရားကြီးဆက်ကြောင်လာမှာတပါးကြီးရှိပါတယ်ခရစ်ယာန်တွေအများကြီးရှိပေမဲ့ခရစ်တော်ကတော့တပါးကြီးပါအာမင်အဲ့ဒါကိုသိဖို့လိုလိမ့်မယ်အဲ့တော့တချို့တွေကပြောကြတယ်သူတို့အသင်းတော်ငါတို့အသင်းတော်သူတို့ဂိုင်းငါတို့ဂိုင်းပြောနေရှိတယ်ကျမ်းစာကတော့အဲ့လိုမပြောပါဘူးမုတ်တလုံးပဲရှိတယ်မုတ်တလုံးနဲ့ပါအဲ့တော့ကျွန်တော်တို့ကဟိုသူကဒီလူကဒီအသင်းတော်ကဒီလူမျိုးကဆိုပြီးလက်ညှိုးထိုးတယ်ဖခင်ကတော့မုတ်ကတလုံးနဲ့ပဲရှိပါတယ်တဲ့အဲ့ဒီမုတ်ကိုပဲကျွန်တော်တို့ကျမရောက်စီတိုင်းအတူတကွာလာပြီးတော့ဆက်ဆံကြတာပါဒီကိကျွန်တော်ကျမအရောက်စီတိုင်းဖះအကြောင်းကိုလာတယ်ဆိုတာကအနှစ်သာရကဖះစီကိုလာတာပါနော်အယက်သမားဆိုတာအယက်ဆိုင်ကိုလာတာကတကယ်တော့အယက်စီကိုလာတာပါနော်စင်ပြလားနော်အယက်သမားလာတာအယက်ဆိုင်ကိုလာတာလားအယက်စီလာတာလားအယက်သမားရဲ့ပန်းတိုင်ဒီအယက်လားအယက်ဆိုင်လားဖះသားရဲ့ပန်းတိုင်ဒီဖះအကြောင်းလားဖះလား
တော့အယတမစစ်စစ်ဆိုတာကနော်အယတမစစ်စစ်တရားဖို့အရက်ဆိုင်ကြီးချင်းသေးချင်းကအဓိကမကြောက်အယတဖို့ပဲအဓိကကြတယ်ဘုရားသားစစ်စစ်တရားဖို့ဘုရားကြောင့်ကြီးချင်းသေးချင်းကအဓိကမကြောက်ဘူးဘုရားနဲ့ဆက်ဆံဖို့ပဲအဓိကကြတယ်နော်ယတမတရားဖို့အယမရှိတဲ့ရက်ဆိုင်ကိုယတမစိတ်ဝင်စားသလိုဘုရားသားစစ်ကလည်းဘုရားမရှိတဲ့ဘုရားကြောင့်ကိုလုံးဝစိတ်ဝင်စားဘူးအဲ့တော့ဒီကကျွန်တော်ဘာရောက်စီတိုင်းကဘုရားကြောင့်ကိုဘာလာလောက်တာတကယ်တမ်းကျတော့ဘုရားကြောင့်ကိုဒါရယ်ဆိုတာဘုရားနဲ့ဒီမုတ်တလုံးတီးတူတော့ခရစ်တော်ကိုကျွန်တော်တို့အတူတကွာဆက်ဆံကြတာဖြစ်တယ်ဟာလေလုယာအဲ့ဒါကိုသိဖို့လိုလိမ့်အဲ့တော့ဒီဣသရေလလူမျိုးတွေကအေဂုတ်တုကနေထွက်လာတဲ့လူတစ်တရာခါနန်ပြည်ကိုဝင်သွားတယ်။ဒီတိုင်းဝင်တာမဟုတ်ဘူး။သူနဲ့သက်ဆိုင်တဲ့အသီးသီးကိုအမွေခံရတယ်။တချို့ကတောင်ဒီမာရတယ်၊တချို့ကမြောက်ဘက်၊တချို့ကအနောက်ဘက်၊တချို့ကအရှေ့ဘက်မှာအမွေခံရတယ်။ဆက်နေတွေကအသီးသီးလူဝိနွေကလွဲလို့။အဲ့တော့သူတစ်ပိုင်းကိုတစ်ပိုင်းသူတစ်ပိုင်းကိုချိန်တက်ကြတယ်။သူတို့ရတဲ့အမွေတွေကိုဣသရေလလူမျိုးတွေကထိုနည်းတူပဲကျွန်တော်တို့မုတ်ကိုဖဲ့တဲ့အခါမှာနော်ဒီမုတ်ဒီခရစ်တော်ဖြစ်တယ်။အဲ့ဒီထဲမှာတင်သည်တစ်စိတ်တစ်ပိုင်းဖြစ်ပါဝင်တာဖြစ်တယ်။အာမင်။အဲ့တော့ဒီမုတ်ဒီကျွန်တော်တို့တလုံးတဝါတွေဖြစ်တယ်အတူတူကဒီမှာလာပြီးတော့မလုပ်ကြရတယ်အတူတူကဆက်ဆံကြတယ်အဲ့ဒီမုတ်တလုံးထဲမှာကိုလဲပါတယ်လို့သူလဲပါတယ်ဒါပေမဲ့ခရစ်တော် night တော့တလုံးတဝါကြီးဖြစ်တယ်အာမင်အဲ့တော့ခရစ်တော်ရဲ့ body ကိုကျွန်တော်တို့ဖဲ့တယ်အခုကျွန်တော်စားလိုက်ရတာမုတ်တကယ်တမ်းအချိုးဖဲ့ခံရတာတော့ဘာတူလဲခရစ်တော်ဖြစ်တယ်အဲ့ဒါကိုသိဖို့လိုလိမ့်မယ်ကဲအဲ့တော့ကျွန်တော်တို့စာသံမှာကြည့်တဲ့အခါမှာဓမ္မရာဇဝင်ပထမဆုံးအဲ့ဒီမှာဒါဝိဒ်နဲ့ဟိုအကြောင်းတွေ့လိုက်မယ်ရှောလူအကြောင်းတွေ့လိုက်မယ်နော်ဓမ္မရာဆိုရင်ပထမဆုံးခန်းကြီး18လောက်မှာဖြစ်လိုက်မယ်ဘာအကြောင်းလဲဆိုတော့ဟိုဟာဂေါလိယက်လာတဲ့အကြောင်းပေါ့နော်ခိုက်တော့ဣသရေလနိုင်ငံကိုဂေါလိယက်ရောက်လာတယ်ဣသရေလနိုင်ငံကိုဂေါလိယက်ရောက်တယ်ရှောလူကဘယင်ဖြစ်တယ်ဒါဝိဒ်ကတူကြောင်းသားဖြစ်တယ်နော်အဲ့တော့ဂေါလိယက်ကလာပြီးတော့ဣသရေလနိုင်ငံကိုချိန်တယ်ချိန်တော့အဲ့ဒီဟာကကျွန်တော်အများအားယုံကြည်သူတွေဝင်ငှားလေးရှိတယ်နော်ကျွန်တော်သိရမှာကဂေါလိယက်ဒီရှောလူကိုချိန်နေတာမဟုတ်ဒါဝိဒ်ကိုချိန်နေတာလည်းမဟုတ်ဘူးဣသရေလနိုင်ငံတော်ကိုချိန်တာအဲ့တော့သိရမှာကဒါဝိဒ်ကဘာဖြစ်လဲဆိုလို့ရှိရင်ရှောလူကကြောက်ပေမဲ့ဒါဝိဒ်ကကျွန်တော်အဲ့ဒါကိုတိုက်ဖို့အတွက်သူစဉ်းစားတယ်နော်ဘာကြောက်လဲဆိုလို့ရှိရင်အဲ့ဒီဂေါလိယက်ကဒါဝိဒ်ကသူ့ယံသူလို့သူမတတ်မှတ်ဘူး။ရှောလူယံသူလို့လည်းသူမတတ်မှတ်ဘူး။တနိုင်ငံလုံးရဲ့ယံသူဖြစ်သူတတ်မှတ်တယ်။နော်။အဲ့တော့ရှောလူဒီနိုင်ငံတော်သားဖြစ်တယ်။ body တော့ Christ ဖြစ်တယ်။ Christ တော် night တလုံးတော်ဒီနေ့ဖြစ်ဖျား night တလုံးတော်ဖြစ်တယ်။ဟုတ်ပြီနော်။အဲ့တော့ရှောလူပဲထိထိဣသရေလပဲထိထိဘသူပဲထိထိစစ်ရှုံးရင်ဣသရေလတနိုင်ငံလုံးကြုံခံရမယ်။နော်။ဣသရေလတနိုင်ငံလုံးကြုံခံရမယ်။အဲ့တော့ဂေါလိယက်ကကျင်းနေတာဒီအကုန်လုံးကိုသူကကျုံပြို့ကိုချိန်တာတယောက်တည်းကွက်ပြီးချိန်နေတာမဟုတ်ဘူးအဲ့တော့ဣသရေလနိုင်ငံကြီးက body တော့ Christ ကိုပုံဆောင်တယ်သူကအဲ့တော့အကယ်၍များရှောလူနဲ့သက်ဆိုင်တဲ့ပြဿနာကိုဒါဝိဒ်ကသူနဲ့မဆိုင်ဘူးလို့လုပ်လို့မရဣသရေလနဲ့သက်ဆိုင်တဲ့ကိစ္စကိုဒါဝိဒ်ကသူနဲ့မဆိုင်ဘူးလို့လုပ်လို့မရဣသရေလလူမျိုးကိုထိရင်ဒါဝိဒ်ကနာတယ်နိုင်ငံတော်ကြီးကိုထိရင်ဒါဝိဒ်ကဘာဖြစ်လဲနာတတ်တယ်ဘာကြောင့်လဲ body ဖြစ်လို့ဖြစ်တယ်နော်အဲ့ဒီနေ့ကျွန်တော်အရောက်စီတိုင်းအဲ့ဒီ body ကိုမခံစားတတ်ရင်ထိရင်မနာတော့တင့်ဘေးကလူဒီတင့်ရဲ့အင်္ဂါဖြစ်တယ် body တော့ Christ ထဲမှာသူဒီ organ စီဖြစ်တယ်တင်းနဲ့ function တူချင်မှတူမယ်တင်ဟာခြေထောက်ဖြစ်ကောင်းဖြစ်မယ်သူကလက်ဖြစ်ကောင်းဖြစ်နေလိမ့်မယ်ဒါပေမဲ့ body ဖြစ်တယ် body မှန်ရင်တင်ပါဖြစ်တဲ့ထိရင်နာတတ်တယ်ငါနဲ့မဆိုင်ဘူးလို့ဘယ်တော့မှမပြောဘူးအဲ့တော့ကျွန်တော်ကတခါကျွန်တော်တို့နေတဲ့နေရာမှာလက်ဖက်ဆိုင်တစ်ဆိုင်ရှိတယ်အဲ့ဒီမှာကြာပြီးကြံခဲ့တဲ့နှစ်ပေါင်း90ခုနှစ်ဆိုတော့နှစ်ပေါင်းအစိတ်တော့ရှိပြီအဲ့ဒီနေရာမှာဆိုင်လေးတစ်ဆိုင်ပဲရှိတယ်။အိုဟောင်းနေပြီအဲ့ဆိုင်လေးရတယ်။အဲ့ဒီမှာအန်ဒီပေါ့အသက်ကြီးပြီ။သူကအဲ့တစ်ဖက်လေးဖြော်ဖြော်ပြီးရောင်းနေကျွန်တော်အုပ်အများကြီးတော့တောက်ထိုင်နေ။သူကအကြော်တွေနဲ့ကြော်ရောင်းနေ။သူကအဲ့ဒီဇွန်းလေးတွေကိုအပေါ်မှာထိုးထားလေးရှိတယ်။အဲ့ဒီဟိုထိယံကြားမှာထိုးထား။ထိုးထားတော့သူကပြီးရင်အဲ့ဇွန်းလေးတွေယူတဲ့အဲ့ဒီတစ်ဖက်လေးဖြော်တဲ့အဲ့လိုနေလို့တော့သူကထိယံဆိုနီးလေးနဲ့ရက်တာသူက။တရက်တော့ဘာဖြစ်လဲဆိုတော့အဲ့ဒီဇွန်းသူယူလိုက်ရင်းနဲ့အဲ့ထိယံကြားနီးရသူ့လက်ကိုရှာတာ။တက်ရှာတာ။အဲ့တော့ तू ကဆက်ပြီးတော့ဖြော်မဲဖြော်စေပဲအဲ့ဒါလေးတော့စနွန်းလေးတိတ်ပါ तू ကဒီတိုင်းမှထားလိုက်ပြီးတော့ तू ကဆက်ပြီးတော့ဖြော်တယ်အကြော်ကြော်တယ် तू ကဘာမှမဖြစ်ပါဘူးတဲ့ဒါလေးကဒီလောက်ပဲဟုတ်ပြီနော်တိတိမမွားလေးကို तू ကဂီယုမဆိုင်ပဲထားလိုက်တယ် तू ကပြစ်ထားလိုက်တယ်နော်ဘာမှမဖြစ်ပါဘူး तू လက်ကလေးဖြစ်တာဟုတ်ဒီတိုင်းပြစ်ထားလိုက်တယ်တပတ်မှပဲမေးခိုင်ဖို့ဝင်ပြီးဆုံးသွားတယ်အဲ့ဒီအန်တီနော်ဘာမှမဟုတ်တဲ့အရာဆိုပြီးတော့နော်ဒဏ်ရာတစ်ခုကိုခန္ဓာမှာဖြစ်တဲ့ဘာမှမဟုတ်တဲ့အရာတခုကိုဂီယုမဆိုင်မိတဲ့အခါမှာကြီးမားတဲ့ပြဿနာကိုသူရင်ဆိုင်လိုက်ရတယ်အစားထိုးလို့မရဘူးဒီကနေ့ကျွန်တော်အသင်းတော်မှာ
လူတယောက်လွဲနေရင်ဆိုတော့အသေးသူတင်သားလွဲနေရင်ဘာမှမဟုတ်ပါဘူးတင်မပြောပါနဲ့အဲ့ဒါဒီအင်္ကာဖြစ်တယ်အဲ့ဒီအရာဒီအမိုက်ကစပြတ်သက်မီးလောင်တိုက်တာအဲ့ဒါအဲ့ဒီအရာကိုတင်ဆေးထဲဖို့စဉ်းစားပါတင်အဲ့ဒါကိုဆေးထဲဖို့စဉ်းစားပါတင်ပြုစုဖို့စဉ်းစားပါဘယ်အင်္ကာမှကျွန်တော်ခြေမမကောက်လို့ကျွန်တော်ခြေမဖြတ်ပြင်မယ်ဆိုတော့ကျွန်တော်ဘယ်တော့မှမရှိဘူးကျွန်တော်6လောက်ဒီရှုံ့ပွက်ထဲမှာကျွန်တော်သွားလာတဲ့အခါမှာကျွန်တော်ဒီပြန်လာလို့ရှိရင်ဒီကို green side ပဲကျွန်တော်မထားဘူးခြေဆေးပေးလိမ့်ရှိတယ်ကိုနဲ့မဆိုင်ဘူးလို့ကျွန်တော်မလုပ်ဘူးဘာကြောင့်လဲအင်္ကာဖြစ်တယ်ကျွန်တော်ခလုတ်တိုက်လို့ရှိရင်6လောက်ခလုတ်တိုက်တာပဲဘာမှမဖြစ်ပြောလို့မရဘူးတိုက်တာက6လောက်လေအော်တာကပါဇက်လေမဆိုင်ဘူးလို့ပြောလို့ရမလား6လောက်နာတဲ့ခါမှာပါဇက်ကအော်တယ်မဆိုင်ဘူးလို့မပြောနဲ့ဘာမှမဆိုင်ဘူးလို့တင်မစင်နင်းကြည့်ပါလားနင်းတာက6လောက်နန်းနာနှကောင်ဘာမှမဆိုင်ဘူးလားဆိုင်တယ်အဲ့ဒါနော်အဲ့တော့ဒီကနေ့အသင်းသားပြဿနာသည်သင်းအိုးရဲ့ပြဿနာဖြစ်တယ်သင်းအိုးရဲ့ပြဿနာသည်လည်းအသင်းသားပြဿနာဖြစ်တယ်အာမင်အဲ့ဒါ body တော့ Christ ဖြစ်တယ်ထိရင်နာတတ်တယ်ဘာနဲ့တော်ထားတာလဲသွေးနဲ့တော်ထားတာတော်တက်ပြီးတော့ဒီမှာလာပြီးနေနေကြတာမဟုတ်ဘူးတော်ဆက်ခြင်းနဲ့တာဖြစ်တယ်အာမင်ခရစ်တော် night တလုံးတဝရဲဖြစ်တယ်ထိရင်နာတတ်တယ်အဲ့ဒါကြောင့်သခင်အကျမ်းစာမှာပြောရဲဆိုဖခင်ကယေရမိခန်းကြီးလေးမှာငါအသေးနာဤငါအသေးနာဤငါနှလုံးရေဖျားလဲနာဤအဲ့တော့ဒီခေတ်ကျွန်တော်တို့ရောက်စီတဲ့ကယုံကြည်သူတယောက်လဲကြတဲ့ခါမှာတခြားသောယုံကြည်သူကပျော်နေတာကျွန်တော်စဉ်းစားလို့မရနိုင်အောင်ပဲအသင်းတော်တပါထိုးကြသွားတဲ့ခါမှာဆူတောင်းပေးဖို့မစဉ်းစားဘူးကြည်စမ်းဖြစ်မှာပေါ့သူတို့အသင်းတော်ကလေနိုးထနေတာမဟုတ်ဘူးပိုးထနေကြတာအဲ့ဒါနော်အတင်းပြောဖို့လောက်ပဲစဉ်းစားတာသင်တို့ body ကိုနားမလဲတာအဲ့ဒါအဲ့ဒါနဲ့များဘလို့များဖြတ်တန်းနေကြတာလေကျွန်တော်စဉ်းစားလို့မရနိုင်ဘူးကျွန်တော်ယုံကြည်သူရောက်စီတာခရစ်တော်ဟာကျွန်တော်ကျွန်မရောက်စီတယ်ဘလို့လုတ်ပေးခဲ့တာဆိုတော့မသိလို့ရှိရင်အသင်းတော်ကဘာလဲဆိုတာနားမလဲတော့ဘူးခရစ်တော်ဆိုတာဘသူလဲဆိုတာမသိရင်ခရစ်အသင်းတော်ကဘာလဲဆိုတာလည်းမသိတော့ဘူးမိတ်ဆွေကျွန်တော်ပြပြမယ်ဇာတိကိုထိလို့ရှိရင်မာနထွက်တယ်အသားကိုထိရင်အသွေးထွက်တယ်ဝိညာဉ်ကိုထိရင်မြစ်တာပဲထွက်တယ်တင်ဝိညာဉ်လူလားဇာတိလူလားကိုယ့်ကိုယ်ကိုစဉ်းစားလို့ရတယ်နော်နှလုံးကိုထိရင်မျက်ရည်ထွက်တယ်ယေရှုကနှစ်ခုကြပါတယ်အသွေးနဲ့မျက်ရည်ကြတယ်အသွေးမကြခင်တည်းကမျက်ရည်ကြပြီးသားကျွန်တော်တို့မှရောက်စီတိုင်းကိုဝิญဉ်နဲ့နှလုံးသားနဲ့အသွေးသားနဲ့တခါတည်းကျွန်တော်တို့အဖို့ခပေးတယ်ဖခင်ဖြစ်တယ်အာမင်အဲ့တော့ကိုကိုကိုစဉ်းစားဘာဖြစ်လို့များငါဒီလောက်မကောင်းတဲ့ဟာကိုဖခင်ဘာကြောင့်ကယ်ရတာလဲအဲ့တော့အဲ့ဒါကျွန်တော်ကြီးစိုးချင်မှာမလို့ကျွန်မလောက်မကောင်းတဲ့ဟာကျွန်မလေဖခင်ကိုတော့ကျွန်မကိုကယ်ပါလေသူများမှာကိုနည်းနည်းလေးအတင်းပြောလို့ရှိနေရငေါ့များဘာမျက်မှတ်နေလို့လဲဘာဖြစ်တယ်ညဖြစ်တယ်နဲ့ဟုတ်ပြီနော်ကိုဒီလောက်အများကြီးမှားထားတဲ့သူကဟုတ်ပြီနော်ဖခင်ကလှုပ်ပေးတဲ့ဟာကိုကျေးဇူးတော်ချီးမွမ်းရကောင်းမှမသိဘူးနော်သူများနည်းနည်းလေးမားတာကိုကျွန်တော်ကျမရောက်စီတဲ့ကဆူတောင်းပေးဖို့မစင်စားဘူးအပြစ်တင်ဖို့ပဲစင်စားတယ်အပြစ်ကိုဖုံးတော်သူကမင်္ဂလာရှိပါတယ်မေတ္တာသည်ခတိတော်ရာကိုဘာဖြစ်တယ်လဲဖုံးအောင်တက်တယ်ကဲအဲ့တော့ဒီနေ့ရှင်ရောင်းခရုံရဲ့ခန်းကြီး6မှာကျွန်တော်တို့ကအခုဘာလာလောက်တာလဲဆိုလို့ရှိရင်တဲ့ကျမ်းစာကတိကျပြောပါတယ်53မှာယေရှုကလည်းငါအမှန်ကန်ဆိုသည်ကလူသား၏အသားကိုမစားအသွေးကိုမတောက်နှင့်တင်တို့၌အသက်မရှိငါ၏အသားကိုစား၍ငါ၏အသွေးကိုလည်းတောက်တော်သူသည်ထာဝရအသက်ကိုရ၏နော်အဲ့တော့သူအဲ့တခုလုံးဖတ်လိုက်ကြည့်လို့ရှိရင်တွေ့လိမ့်မယ်ငါ၏အသွေးသည်တောက်ဖွဲ့ကောင်းနေတယ်ငါအသားသည်စားဖွဲ့ကောင်းတယ်အဲ့တော့ဒီကနေ့ကျွန်တော်အရောက်စီတိုင်းဖျားเจ้าလာတက်တာအထက်သခင်ယေရှုခရစ်တော်၏အသွေးအသားသည်ဟူသောဗြိဉ္ဇဉ်တရားသည်၌တုတ်ကပတ်တရားကိုစားသုံးတဲ့အခါမှာခရစ်တော်ကိုစားရင်ခရစ်တော်ရဲ့စိတ်ဖြစ်တယ်။ဟာလေလုယာ။တင်းရဲ့စိတ်ကတင်းဘာစားလဲဆိုတာနဲ့ဆိုင်တယ်။တင်းထုံနှန်းစင်တာနဲ့စားရင်တင်းထုံနှန်းစင်တာစိတ်။ဂိုင်းကနာနဲ့စားရင်ဂိုင်းကနာစိတ်။ဆက်တာကပြောပြီးသား။ငါ့ဤအသွေးသည်စားဖွယ်ကောင်း၏။ငါ့ဤအသွေးသည်တောက်ဖွယ်ကောင်း၏။ငါ့ဤသားသည်လည်းစားဖွယ်ကောင်းတယ်။အဲ့တော့ယေရှုခရစ်နဲ့ရှိသောစိတ်တဘောဆိုတာကယေရှုရဲ့အသားကိုစားပြီးဖြစ်လာတာနှုတ်ကပတ်တော်။ပရိညာတရားတက်တဲ့အသွေးနဲ့ဆက်ဆံခြင်းမှာဖြစ်လာတာအသွေးတော်။ကျွန်တော်ရောက်စီတိုင်းသိဖို့လိုတယ်။အဲ့တော့ယေရှုရဲ့အသွေးယေရှုရဲ့အသား body နဲ့ blood ကဘာလို့ပေးတယ်နားမလဲပဲနဲ့ပွဲတော်ဝင်စားတဲ့အခါကျတော့ကြာတယ်ကြာတယ်စားလာတာသာကြာလာတယ်နော်ငါတို့ကဘယ်ဆရာကြီးနဲ့ငါတို့ကပွဲတော်ယူတာတာကွာနော်ကျွန်တော်တို့ပြောလို့ရှိတယ်အဲ့ဒါဘာမှမဆိုင်ဘူးပွဲတော်ကိုမထိုက်မတန်ပဲစားရင်ဖြစ်တဲ့အသက်တာတွေဒီမှာရှိတယ်ကျမ်းစာမှာကြည့်လို့ရှိရင်မထိုက်မတန်ပဲစားတောက်တော်သူမိကားတဲ့တခင်ဖျားဤအသွေးတော်နဲ့ကိုတော်ကိုပိုင်းခြား၍နားမလည်သောကြောင့်မိမိကိုယ်ကိုပြစ်မှားရာရောက်တယ်။မထိုက်တန်တော်သူဆိုတာသခင်ယေရှုရဲ့ blood နော်အသွေးတော်ဘာလို့ပေးတယ် body ခန္ဓာကဘာလို့ပေးတယ်ဆိုတာကိုပိုင်းခြားနားမလည်သောသူဒီဘာတဲ့သူမထိုက်တန်တော်သူအဲ့တော့တင်းတော့တဲ့အားနေတော်သူရှိတယ်မကြမ်းမာတော်သူရှိတယ်သေတော်သူအများရှိကြတယ်။တချို့ကနေချင်းခံပြီးပွဲတော်စားတယ်။ကြိုက်တယ်လို့စားကြိုက်တဲ့လူပဲပေးတင်ဟာခရစ်တော်ရဲ့ blood ကဘာလို့ပေးတယ်ခရစ်တော်ရဲ့ body ကဘာလို့ပေးတယ်ဆိုတာနားမလည်ရင်ကိုကိုကိုအပြစ်ရောက်စေခြင်းကစားတယ်အဲ့ဒါမထိုက်တမ်းပဲနဲ့စားတော့သူယေရှုခရစ်နဲ့ရှိသောစိတ်တော်ဆိုတာဝေလာဝေတင်ဟာဇာတိနဲ့ပဲကျင်နေနေရမယ်တတ်မှတ်ခြင်းနဲ့ပဲပူလောင်နေနေပဲကိုကိုကိုဝေဒနာတွေကထုတ်ချင်းခတ်ပြီးထိုးနေမှာဖြစ်တယ်တယောက်နဲ့တယောက်လည်းပြိုင်ဆိုင်နေဦးမှာဖြစ်တယ်ဘာကြောင့်လဲတင်ကထုံတန်းနဲ့စားတယ်အစွဲပြဲနဲ့စားတယ်စားတဲ့ခါမှာအဲ့ဒီစိတ်ပဲဖြစ်တယ်ကျမ်းစာကပြောပြီးသားတလေးဆိုင်အသွေးကိုကမစားရဟုတ်ပြီနော်ဘာမစားရ
တလိမ့်ဆိုင်အသွေးကိုကမစားရကျမ်းစာကပြောတယ်ငါ့ဤအသွေးကတော့တောက်ပါငါ့ဤအသားကိုတော့စားပါအဲ့တော့ကျမ်းစာမှာဒေသနာမှာဘာပြောလဲဆိုရှင်အထက်ရက်သို့တက်တက်သောလူဤဝိညာဉ်အောက်ရက်သို့ဆင်းတက်သောတလိမ့်ဆိုင်ဤဝိညာဉ်အဲ့တော့ဒီကနေ့တလိမ့်ဆိုင်အသွေးကိုမစားရဆိုတာဘာလဲဆိုရှင်မြေကြီးနဲ့ဆိုင်တဲ့ထုံတန်းစင်နာတွေနဲ့မစားနိုင်လို့ပြောတာเนาะအထက်ရက်သို့တက်တက်သောလူသားဒီဘာတူလဲခရစ်တော်ဖြစ်တယ်ခရစ်တော်ကိုစားသုံးမှုပြောတာဖြစ်တယ်အာမင်ဒီကျွန်တော်အရောက်စတိုင်းဘိုင်ဟောင်းလုံးနဲ့ပြန်သွားတဲ့နေ့ဒီမနှဲလာပါဘူးနော်ဘိုင်ဟောင်းလုံးနဲ့ပြန်သွားတဲ့နေ့ဒီနော်ဘာကြောင့်လဲဖျားချောင်းတော့ရောက်တယ်ကျွန်တော်မဆက်ဆံကြဘူးဒီနေ့ဒီချိန်ထိကျွန်တော်ဖျားကိုချစ်တယ်ပြောတယ်ဒီနေ့ဒီချိန်ထိဘေးကလူအတွက်ဒီနေ့ဒီချိန်ဆုမတောင်းပေးခဲ့ကျွန်တော်ခဏခဏဒဏ်ရာရတယ်ကျွန်တော်နော်ဒါပေမဲ့ကျွန်တော်ဟာကိုယ့်ရဲ့ခြေတော့ကိုယ့်ရဲ့လက်ကိုဘယ်တော့မှဒီကပြစ်မထားအောင်အများအားစီးထဲလေးရှိတယ်ကျွန်တော်ခြေတော့နာလို့ရှိရင်ကျွန်တော်လက်ကလည်းနာလေးရှိတယ်ဒီကနေ့အသင်းတော်တစ်ပါးကြဆင်းလို့ရှိရင်တခြားအသင်းတော်ကနာကျင်တယ်ဆိုတာအဲ့ဒါအင်္ကာဖြစ်လို့ဖြစ်တယ်တခြားလူတယောက်လွဲနေလို့ရှိရင်ဒီဟာလူကပူပြီးဆူတောင်းပေးနေတာဒီအဲ့ဒါမှန်ကန်တဲ့အင်္ကာဖြစ်တယ်ခရစ်တော်ရဲ့အောက်မှာဖြစ်တယ်ကျွန်တော်ကိုယ့်ကိုသူများလဲနေတယ်ကိုပျော်နေပြီးဆိုကိုယ့်ကိုစဉ်းစားတော့သင်ဟာဥကောင်းနှလုံးနဲ့လှုပ်လှုပ်နေတဲ့သူဖြစ်တယ်ကိုယ့်ကိုအသင်းတော်ထဲမှာရှိမရှိသိကိုသိတယ်ဥကောင်းနဲ့ချိတ်ဆက်ထားတာဖြစ်တယ်အဲ့တော့သင်ဟာခရစ်တော်ရဲ့ဥကောင်းအောက်မှာသင်ဟာတကယ်အသင်းတော်ထဲမှာပါဝင်နေအင်္ကာထဲမှာပါဝင်နေဆိုလို့ရှိရင်အဲ့ဒီ organ ဆိုတာကခေါင်းကစီမံတဲ့အတိုင်းလှုပ်တာသင်ဟာအသင်းတော်ထဲမှာပါဝင်နေဆိုလို့ရှိရင်ခရစ်တော်ကစီမံတဲ့အတိုင်းသင်သွားနေလိမ့်မယ်ကိုအသင်းတော်ထဲမှာရှိမရှိကိုယ်တိုင်သိကိုသိတယ်မမ္ဘာကတ်ရှိမှသိတာမဟုတ်ကိုယ့်ရဲ့ fashion ကိုသိတယ်အဲ့တော့ကျွန်တော်အရောက်ဆိုင်ကဒီမုတ်ကိုဖဲ့တဲ့အခါမှာလေမုတ်တွေဖဲ့လိုက်ကြည့်ကျန်းစာက break လို့နော်ငါတို့ဖဲ့တော့မဟုတ်လို့ကျန်းစာကတုံးတယ်နော်အဲ့ဒီမုတ်ကိုဖဲ့တာအရင်ကျွန်တော်စီမှာဆိုမုတ်ဖဲ့တာနော်ဒါလှီးတာဖဲ့တာကတော့အဓိကမကြပါဘူးတခါလေးပြောလိုက်မယ်လှီးရနဲ့ဖဲ့တာမတူဘူးနော်လှီးရင်ပုံစံတူပဲထွက်တယ်ဖဲ့ရင်ကြိုက်တလောက်ဖဲ့လုံးဝမတူဘူးအခုတထောင်ဖဲ့လည်းမတူဘူးတတန်းဖဲ့လည်းမတူဘူးလီးရင်ပုံစံတူထွက်တယ်အဲ့ဒါကို uniform လို့ခေါ်တယ်လီးရင်ဘာလဲပုံစံတူအဲ့ဒါကိုဘာလို့ခေါ်လဲ uniform တချို့က I love Jesus man uniform လေးနဲ့သူရှင်သူအင်ဂျီယာ site ကကြီးတယ်ငါအင်ဂျီယာသေးတယ်ဘာဖြစ်တယ်ညာဖြစ်တယ်ငါ့ကိုကြတော့ကျွန်တော်ပတ်စံတဲ့ဂျိုးငါ့သူများကြတော့အလကားပေးတယ်ဘာဖြစ်တယ်ညာဖြစ်တယ်ငါကြီးနောက်ကိုမကြီးနောက်ကိုကြီးနေတော့အကုန်လုံး uniform တူတူပဲ I love Jesus ဟမ်ပြီးရင်ခေါင်းစဉ်တစ်ခုအောက်မှာတူတူပဲကြီးလိုက်နော်ဘာဘာဘာနေချင်းတင်းတော့ဘာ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 အတင်းတော့ရေးထားလိုက်မယ်ပြီးလို့ရှိရင်အဲ့ဒီဒူညီပါတယ်ဆိုတော့အတညီထဲမှာပဲအချင်းချင်းညာဖြစ်နေတာအချင်းချင်းအတင်းတုံနေတာတခါကျရင်ကျေးဇူးတော်ချင်းဝိုင်းနဲ့ကြွားသေးတယ်တခါကျရင်စူတောင်းချက်တင်းနဲ့အတင်းပြောသွားသေးတယ်စူလည်းတင်းလို့ဘာလို့နဲ့လေအတင်းလူကြီးသားလေးအရက်တွေတောက်လို့စူတောင်းပေးပါဘောအဲ့ဒါဆိုရှင်ပို့ပါကိုတောင်းပေးပါလားဘာလို့ရှေ့ထွက်ပြီးပြောရတာတော့အဲ့ဒါပညာသားပါပါအတင်းတုံတယ်လို့ခေါ်တယ်အဲ့ဒါနော်အဲ့တော့ကျွန်တော်တို့ဒီကိုစင်ကျင်ဖို့ရှိတယ်ငါတို့ဖဲ့တော့မဟုတ်ခရစ်တော်ပဲဒီခရစ်တော်ရဲ့ခန္ဓာထဲမှာကျွန်တော်တို့အယောက်စီတိုင်းကမတူညီတဲ့တံတားတွေနဲ့ဖန်ဆင်းခြင်းခံထားရတယ်ဟာလေလုယာကျွန်တော်တို့ကတိတ်တူကျင်တာပဲကျွန်ဆောနဲ့တူကျင်တယ်အွန်ဆောနဲ့တူကျင်တယ်နော်ဟိုလူနဲ့တူကျင်ဒီလိုတိတ်ကိုမတူအောင်ဖန်ဆင်းတာပါဆိုတာမတူတူအောင်ကိုလိုက်လုံနေတယ်ဘသူနဲ့မှမတူတင်ဒီကောင်းကင်မြေကြီးစက်ကြောင်ထဲမှာ special one ဖြစ်တယ်ဟာလေလုယာတယောက်ထဲသောသူဘသူနဲ့မှမတူအောင်ဖန်ဆင်းထားတယ်လို့ပြောပြီးသားတွေပြောပြီးကြတဲ့ကတင်ဟာခရစ်တော်၌ဘာနဲ့မှအစားထိုးလို့မရတော့သူဖြစ်တယ်ဟာလေလုယာကျွန်တော်မိဘမှာသားသမီးငါအမောင်တော်ကကျွန်တော်မှာမောင်တော်က9ယောက်ရှိတယ်ဟာကျွန်တော်အမေနဲ့ဖေကသားသမီးအများကြီးမလုပ်နဲ့အကုန်လုံးကအတူတူတွေမဟုတ်ဘူးတယောက်တစ်ပေါက်စီပဲပြောချင်တာကကိုရဲကကိုရဲပဲကိုထွေးကကိုထွေးပဲမတူဘူးကိုရဲဆုံးသွားလို့ကိုရဲနေရာမှာအမေကကျွန်တော်ညီနဲ့အစားထိုးပါမဟုတ်ဘူးကျွန်တော်ကကောင်းကင်မြေကြီးဆက်ကြောင်တာအမေတို့နှစ်ယောက်မရှိတော့တာတယောက်တည်းသားဖြစ်တယ်ဘသူနဲ့မှမတူဘူးဖယားကကျွန်တော်ကိုဘသူနဲ့မှမတူအောင်ဖန်ဆင်းထားတာအဲ့ဒီနှုတ်ကပတ်တော်ကိုကျွန်တော်ရပြီးတဲ့မှန်ကြည့်တိုင်းပြောတာကျွန်တော်ကိုကိုအမြဲတမ်းဝင်ကြွားတယ်ဖျားအတွက်ငါအစားထိုးစရာမရှိဘူးဟာလေလုယာလုံးဝအစားထိုးစရာမရှိအဲ့တော့သခင်ယေရှုရဲ့မေတ္တာဆိုတာမျိုးကလည်းကျွန်တော်ကြည့်ရင်တွေ့လိမ့်မယ်ကျမ်းစာကဘာလို့ပြောလဲဆိုရှင်ငါတို့ကအယိုးတော်ဝင်အသားတော်ဝင်ဖြစ်တယ်နော်ကိုမိဘကိုစွန့်ပြီးကိုခင်ဖို့နဲ့မိွယ်တယ်အာဒံဒီဖျားကိုစွန့်ပြီးတော့အေဝါနိုင်မိွယ်တာဖြစ်တယ်ခရစ်တော်ဒီလည်းပဲကျွန်တော်မကိုချစ်တော့ကြောင့်ကောင်းခင်ဖို့အဖရဲ့အမျက်တော်ကိုခံစွန့်ပြီးတော့ကျွန်တော်နိုင်မိွယ်တဲ့ဖျားဖြစ်တယ်ဟာလေလုယာနော်အဖရဲ့အမျက်ကိုခံပြီးတော့ဖျားရဲ့အမျက်ကိုခံပြီးတော့အာဒံသည်အီဒင်ဥယျာဉ်ထဲကနေအေဝါနဲ့အတူထွက်လာတကယ်သို့သခင်ယေရှုခရစ်တော်ဟာဖျားသခင်ရဲ့အမျက်ကိုခံပြီးတော့ကျွန်တော်တို့ကျမအယောက်စီတိုင်းအတွက်ကောင်းကင်ဘုံဖျားရဲ့မျက်မှောက်တော်ကနေထွက်လာတာဖြစ်တယ်။ကိုမိဘကိုစွန့်ပြီးတော့ကိုခင်ဘူးတီဆိုအသင်းတော်မှာသခင်ယေရှုကအဲ့လိုမိဝဲတာဖြစ်တယ်။အဲ့ဒါကြောင့်ခရစ်တော်နဲ့အသင်းတော်သည်တသားတကူဖြစ်တယ်။အာမင်။အဲ့တော့ဒီခန္ဓာကိုယ်သည်ခရစ်တော်ရဲ့ခန္ဓာကိုယ်ဖြစ်တဲ့အတွက်ခရစ်တော်ရဲ့စိတ်မရှိလို့ဘာစိတ်ရှိရမှာ။ကျွန်တော်တို့အခုဘာတွေစားနေကြတာလဲ။တင်ခွဲချနေသေးတဲ့ဟေးဆိုလို့ရှိရင်လွဲမနေသေးတဲ့ဆိုရှင်တင်စားတဲ့အစာပြတ်စစ်လိုက်တင်ဖြစ်နေတာတင်စားတဲ့အတိုင်းဖြစ်နေတာနော်တင်စားတဲ့အတိုင်းဖြစ်နေတာဂိုင်းကနာတိုင်းစားရင်ဂိုင်းကနာစိတ်ပဲခရစ်တော်ကိုစားရင်ခရစ်တော်ရဲ့စိတ်ငါအသွေးဒီတောက်ဖွဲ့ကောင်းရင်ငါသားဒီစားဖွဲ့ကောင်းရင်
ဖခင်ကကျွန်တော်တို့ကိုဘာနဲ့မှစားမထိုးပါဘူး။ကောင်းကင်နိုင်ငံမှာအခမ်းအနားစွာရှိတယ်။တင့်နာမည်ထိုးထားတယ်။တင်မလာလို့ဆိုပြီးတော့တင့်နေရာမှာဘယ်သူနဲ့မှဖခင်စားမထိုး။တင်ကသာဖခင်နဲ့မှတခြားနေရာနဲ့စားထိုးတာ။တင်သည်ဖခင်အတွက်စားထိုးစရာမရှိတော့သူဖြစ်တယ်။မယိုရင်တင်မုတ်ဖဲ့ကြည့်ပါ။အိမ်ပြန်ရင်ဖဲ့ကြည့်ပါ။ဖဲ့ပြီးရင်လိုက်တိုင်းကြည့်ပါ။ကြိုက်တဲ့လူနဲ့အတိုင်းပုံစံတူလားလို့တင်လိုက်ကြည့်လိုက်။ဘသူမှမတူ။တင်ဟာဖခင်အတွက်ဘသူနဲ့မှမတူအောင်ဖန်ဆင်းခံထားတော့သူဖြစ်တယ်။အာမင်။ဖခင်ကတင့်ကိုဘာနဲ့မှလည်းအစာမထိုးဘူးဘသူနဲ့မှလည်းအစာမထိုးဘူးအတင်းတော်မှာဂီတာတီးတတ်တဲ့လူမလာလို့ရှိရင်လေဘာတခြားလူနဲ့စားထိုးလို့ရတယ်တရားခေါ်ဆရာမလာလို့ရှိရင်နောက်တယောက်နဲ့စားထိုးလို့ရတယ်အပေါက်လန်းတာမတည့်ရင်တည့်မတည့်ဖခင်ကသူချစ်တဲ့သူနဲ့ဘသူနဲ့မှစားမထိုးဘူးလောကမှာကျွန်တော်ထက်တော်တဲ့သူအများကြီးရှိတယ်ဟုတ်ပြီနော်ကျွန်တော်နဲ့ဘာမှမဆိုင်အောင်တော်တဲ့သူအများကြီးရှိတယ်ကျွန်တော်မယားဂီယိုမဆိုင်ဘူးကျွန်တော်ပဲချစ်တယ်ဟာလေလုယာလောကမှာလူတော်တွေလူတက်တွေလူချမ်းသာတွေလူပညာရှိတွေအများကြီးရှိတယ်ဘုရားကတင့်ကိုပဲချစ်တာဖြစ်တယ်ဟာလေလုယာအဲ့ဒါကိုသိဖို့လိုမယ်ဘာကြောင့်လဲတင့်သည်ခရစ်တော်၌တင့်ကတလုံးတဝါတည်းဖြစ်တယ်ခရစ်တော်ရဲ့အသွေးနဲ့ရည်တော်ခရစ်တော်အတွက်တင့်ဟာနှစ်ယောက်မရှိတဲ့သားဖြစ်တယ်နှစ်ယောက်မရှိဘူးပြောချင်တာတင့်နဲ့တူတဲ့သူမရှိဘူးအစားထိုးစရာမရှိတော့သူဖြစ်တယ်ဟာလေလုယာဒီဘုရားကလည်းကျွန်တော်တို့အစားထိုးစရာမရှိတဲ့ဘုရားဖြစ်တယ်ဟာလေလုယာဘုရားတွေတော့အများကြီးပဲကျွန်တော်တို့ဒီလိုမျိုးရှိတဲ့ဘုရားရှိတာမရှိဘူးဘုရားတော်များစတိန်နဲ့နေတာလीနော်စတိန်နဲ့နေတဲ့ဘုရားပဲရှိတယ်။နော့တင်ကုတ်လာတဲ့ဘုရားရှိတာ။ပားရိတ်ခံတဲ့ဘုရားရှိတာ။ကားရင်ထမ်းတဲ့ဘုရားရှိတာ။ဘုရားမိုင်စင်ပေါ်မှာနေတာကြီးပဲ။ဘုရားမပြောနဲ့ကျွန်တော်တို့တော့စင်ပေါ်ကဆင်းနေတာမဟုတ်ဘူး။နော်။ကျွန်တော်ရောက်စီတိုင်းသိရမယ်။ကျွန်တော်တို့ဒီအခုနှစ်သစ်မှာအင်္ဂါချင်းတော့မတီးဆောက်ရင်ဘုသူ့သွားတီးဆောက်မှာ။နော်။အင်္ဂါချင်းတွေညအိတ်နေလို့ရှိရင်တင်းရဲ့လက်တစ်ဖက်နဲ့လက်တစ်ဖက်ရံဖြစ်တယ်ဆိုတာရှိလား။ဟမ်။ငါချစ်ချင်တာကြာပြီးတော့နေ။ကျွန်တော်အိတ်နေဆိုပါဆိုဒါခရစ်တော်ရဲ့ဥကောင်းမအင်္ဂါတခုငါနေုံကြည့်ကြည့်နာကြပြီငါလက်မလက်ဆွတ်မရှိဘူးနင်းကြတော့လက်ဆွတ်ဆွတ်တယ်အခုငါ့ကိုပေးမပေးဘူးလားမပေးရင်ချတယ်ရှိလားမရှိဒီလက်ဆွတ်လေးကိုတော့မှချွတ်ပေးတယ်ဝတ်ပေးတယ်သူမဝတ်ရလို့ဆိုပြီးတော့တခါမှမနာလို့ဘူးသူဒီအင်္ဂါဒီသူ့ကိုဒီလက်ဆွတ်လေးဝင်တော့မှသူပြောနေတယ်ဆွတ်ပေးတယ်ချွတ်ပေးတယ်သူနာကြီးလေးပတ်ပေးတယ်ဒီ body ကိုအင်ကြီးတွေဝတ်ပေးတယ်နာကျင်ရင်သူဆေးထည့်ပေးတယ်သူကဆေးထည့်တော့သူဆက်တာပေါ့ဆက်မှာပေါ့အနာရှိတာကိုအနာရှိလို့ဘာဖြစ်ရလဲဆက်တာဆရာငါတို့ကိုစောင်းပြောတာမစောင်းပြောတာလို့မထင်နဲ့နော်အနာရှိရင်ဘာဖြစ်တယ်လဲဆက်တယ်အရက်ပြန်ဆိုတာလေးပွတ်ကြည့်အနာမရှိရင်မဆက်ဘူးရှိမှဆက်တာဟုတ်ပြီနော်နာလားနာရင်အနာရှိလို့ဆက်ရင်အနာရှိလို့အဲ့ဒါမှတ်နော်အဲ့တော့ဒီကနေ့အင်္ဂါချင်းဆိုတာကအမြဲတမ်းကိုယ့်လက်ကိုထောင်းလို့မထောင်းမထုတ်ဘူးကိုယ့်ပေါင်ကိုယ်လံထောင်းတယ်ဆိုတာအယူပဲလုပ်တာကိုယ့်အင်္ဂါကိုယ်ပြန်ထောင်းတယ်ဆိုတာလေကိုယ့်ကိုထိုးတဲ့လူရှိတာမရှိဘူးတချို့ကအင်္ဂါချင်းအတင်းတုပ်တယ်ကြံကြံကြံအဲ့ကောင်ကြီးနဲတော်နဲသေးတယ်လေအမကြီးနော်အဲ့ဒါဘာလို့လဲကိုယ့်ပေါင်ကိုယ်လံထောင်းတယ်လို့ခေါ်တယ်အဲ့ဒါဒီနေ့ကျွန်တော်2016ဘာလို့လဲဖြတ်သန်းပါလဲဒီ body ကိုနားမလဲရေဖျားပေးတဲ့ဖိုးခါကိုနားမလဲကျွန်တော်ရဲ့ organs ကိုနားမလဲလို့ရှိရင်ဘလို့ဖြစ်ပြီးတော့ကျွန်တော်တို့ဖျားထားတဲ့အကြံစီကဒီလောကမှာပြည့်စုံပါတယ်ကျွန်တော်အဖြစ်အဲ့ဒါကိုစဉ်းစားဖို့လိုတယ်နော်ချင်းဖျားချောင်းကိုအချိန်ဖန်ပြဆိုတော့ကျွန်တော်တို့တက်ခဲ့တယ်ချင်းမျိုးတော့တက်ခဲ့တယ်မုတ်တီကိုလည်းကျွန်တော်တို့စားခဲ့တယ်စားခဲ့တယ်ဒီကနေ့ပွဲတော်ဖရားရဲ့တလုံးတိဟုသောမုတ်တလုံးတိသောအဲ့ဒီနှုတ်ကပတ်တော်ကိုကျွန်တော်နားမလဲကျွန်တော်ရဲ့အသက်တာလွတ်မြောက်ခြင်းရမှာမဟုတ်ကျွန်တော်မုတ်ကိုဖဲ့ပါတယ်မုတ်ကိုဖဲ့တယ်ဒီမုတ်ကိုဖဲ့တဲ့အခါမှာငါ့ကိုအောင်းမိပါတယ်ဘာကိုအောင်းမရမှာလဲဩခရစ်တော်ကိုသတိရထားအဲ့ဒါကိုပြောနေတာမဟုတ်ဘူးသခင်ပြအသေးခံတော်မူခြင်းကားတယ်ပေါ်မှာ तू ဘာလုပ်ပေးတာလဲဘာကြောင့်လုပ်တာလဲအဲ့ဒါကိုအောင်းမိခိုင်းနေတာဖရားကိုသတိရထားနော်ဖရားကိုသတိရထားအဲ့ဒါပြောနေတာမဟုတ်ဘူးအဲ့ဒါတော့သင်ပြောပါလားကျွန်တော်တို့တယောက်နဲ့တယောက်သတိရအောင်ပြောလို့ရှိရင်ကျွန်တော်တငယ်ချင်းတွေတွေ့လို့ရှိရင်ဟဲငါတင်းကိုသတိရနာအေးငါတို့ဟိုတုန်းကလေအေးအဲ့လိုငါတို့ချက်ဖောက်ခဲ့တာလေအဲသွားအဲ့လိုမျိုးလေးတွေအခုဂွေးလင်းခဲ့တာလေငါတို့အတူတူဖျက်ခဲ့တာလေအဲအဲ့လိုမျိုးလေးတွေတငယ်ချင်းတွေတွေ့ရင်အဲ့လိုပြောနေရှိတယ်အောင်းမေ့တယ်ဆိုတာက तू လှုပ်ခဲ့တဲ့အဖြစ်ပြက်ကိုအောင်းမေ့တာ तू နဲ့သွားခဲ့တဲ့ဖြစ်ပြက် तू ကိုယ့်ပေါ်မှာလှုပ်ခဲ့တာကိုယ့်သူ့ပေါ်မှာလှုပ်ခဲ့အဲ့ဒါကိုအောင်းမေ့တာခုနကဘာကြောင့်တခြင်းကအဲ့ဒါကိုကျွန်တော်တည်ပြီးရေးထားတာဖျက်လှုပ်ခဲ့တဲ့အမှုကကျွန်တော်ကဘာမှမလုပ်လို့ကျွန်တော်တော်တော်များများကဖခင်ကျွန်တော်တို့ကိုလေတခုခုပေးရင်ကျေးဇူးတော်ချီးမွမ်းကြတယ်မမားပါဘူးဖခင်ကိုပေးလို့ကျေးဇူးတော်ချီးမွမ်းတာမားတယ်လို့မပြောပါဘူးဒါဝိတ်ကဖခင်သူ့ကိုပေးကြည့်ကျေးဇူးတော်မချီးမွမ်းဘူးသူကအံ့ဩစရာကြီးဘာလို့ပေးတာလဲတဲ့ကျွန်တော်ကဘာမို့လို့အဲ့ဒီလိုမျိုးကျွန်တော်ကိုချီးမြှောက်ရတာလဲတဲ့ဒါဝိတ်ရဲ့နှလုံးသားသူ့လိုလူဖခင်မချေဘသူသွားချေရမှာကျွန်တော်တို့မှဖခင်အမြင်မကိုက်ရင်ဘသူကပ်မလဲအဲ့ကိုသိဖို့လိုတယ်အဲ့တော့တခင်ဘုရားအသေးခံတော်မူခြင်းကိုကျွန်တော်အောက်မေ့ဖို့ပြောတာဘယ်အထိလဲဆိုရင်တဲ့ပြန်ကြွလာတော့မူသည့်တိုင်အောင်အဆုံးတိုင်အောင်တည်ကြည်ဖို့ဘုရားပြောထားတယ် cross ကားတဲ့ပေါ်မှာလုတ်ခဲ့တဲ့အမှုပြန်ကြွလာတော့ crown
ဲ့တော့ကိုယ့်ကိုယ်စစ်ကြောပြီးမှစ question စီသုံးလုံးဖြစ်တယ်အဲ့ဒါကိုနားလည်ဖို့လိုလိမ့်နော်တခင်ဖျားကျွန်တော်တို့ကိုချိုးဖက်ခဲ့တယ်မုတ်ကိုဖဲ့တိုင်းဖဲ့တိုင်းမှာတခင်ဖျားချိုးဖက်ခံတာငါကတော့မုတ်ကိုဖဲ့လို့တကယ်တမ်းကျတော့ခရစ်တော်ကကိုယ်ခန္ဓာအဖဲ့ခံခဲ့တာငါကတော့တက်တာချင်းကိုရတော့ဖျားကနာကျင်ခဲ့တာပဲငါတော့ရီလို့မောလို့ဖျားကတော့ငိုကြွေးခဲ့ရတာပဲငါတို့ကတော့ပေါ်ပါတဲ့ဝင်တို့တွေနဲ့အေးစေးသွားနေရတယ်လွတ်မြောက်တယ်ကောင်းကြီးမင်္ဂလာခံရတယ်တခင်ကတော့ကြင်ကြီးအမင်္ဂလာကိုယူဆောင်ခဲ့ရတာပဲအဲ့ဒါကိုသိဖို့ဖြစ်တယ်အဲ့တော့ကမှနားမလဲကျွန်တော်တို့ပွဲတော်စားခြင်းကအချင်းကြီးဖြစ်တယ်ကျွန်တော်တို့ဖျားချောင်းတက်နေခြင်းကလည်းအချင်းကြီးဖြစ်တယ်ဖောက်စီရင်ရင်ငတ်မှာလမ်းလျှောက်ရင်လည်းလမ်းပျောက်မှာဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့အရောက်ဆယ်တန်းသိရမှာဂေါလိယက်ဆိုတာမျိုးကတယောက်ထဲရဲ့ယန္တူမဟုတ်ဘူးဣသရေလနိုင်ငံတော်ရဲ့ယန္တူဖြစ်တယ်အသင်းတော်ရဲ့ယန္တူဖြစ်တယ်လူတယောက်လွဲနေလဲနေလို့ရှိရင်တင်တိတိုင်းပြစ်မထားပါနဲ့တင်အဲ့ဒီအားတွေအမိုက်ကစားပြတ်သက်မီးလောင်တက်တယ်တင့်ကိုပါလာထိတက်တယ်ဘာကြောင့်လဲအင်္ကာဖြစ်လို့ဖြစ်တယ်တင်ကအင်္ကာကိုနားမလဲလို့သူများလဲရင်တင်ပြောနေတာသူများအားနဲ့ရင်တင်ကမော်နေတာသူများနှိတ်ကြသွားလို့ရှိရင်တင်ကပြော့နေတာအဲ့ဒါတင်အင်္ကာကိုနားမလဲတော့ဂေါလိယက်ကတနိုင်ကလုံးကိုကျင်းတကယ်သူစာရန်ဒီအသင်းတော်တစ်ခုလုံးကိုတင်းကျင်တာဖြစ်တယ်အဲ့ဒါကိုသိဖို့လိုလိမ့်မယ်ကိုသားသမီးလွဲနေရင်ကိုရဲ့မိတ်ဆွေတင်ငယ်ချင်းလွဲနေရင်ကိုရဲ့ညီကိုမောင်တို့ကလွဲနေတင်ဆွဲထူပါတင်ဆေးတိုက်ပါတင်ဆေးထဲ့ပါတင်ပြုစုပါယူရပါကုသပါဖယားကကျွန်တော်တို့ကိုဘယ်တော့မှလစ်လို့မရှိဘူးမင်းမရှိလို့ဖြစ်တယ်ဆိုတဲ့စကားဖယားစီမှာမရှိခဲ့တဲ့လူအသင်းတော်မှာလည်းလုံးဝမရှိဘူးအာမင်အဲ့ဒါကိုတီးဖို့လိုလိမ့်မယ်။ဘာကြောင့်လဲ?အသင်းတော်ဒီစကေးနဲ့သွားတာမဟုတ်ဆက်စ်နဲ့သွားတာဖြစ်တယ်။တော်တက်ချင်းနဲ့သွားတာမဟုတ်ဘူး။တော်ဆက်ချင်းနဲ့သွားတာဖြစ်တယ်။အာမင်။ရောက်စတိုင်းနားလဲစေချင်ပါတယ်။ဒီနေ့ကျွန်တော်တို့ရောက်စတိုင်းဒီကနေ့ဘာကိုလာစားတာပါလဲ။နေ့ရက်တိုင်းနေ့ရက်တိုင်းမှာကျွန်တော်တို့ခရစ်တော်ကိုစားဖို့ဖျားကလူတော်ရှိတယ်။ဘာကြောင့်လဲ?သူ့ရဲ့အသွေးကတောက်လို့ကောင်းတယ်။သူ့ရဲ့အသားတည်ကစားဝယ်ကောင်းတယ်။ဘာကြောင့်လဲ?ကောင်းကင်ရဲ့ဆက်ဆိုင်တဲ့ဓမ္မမင်္ဂလာဖြစ်တယ်။ကျွန်တော်တို့ရဲ့အချင်းချင်းတွေရဲ့ body နဲ့သက်ဆိုင်တဲ့အရာကိုလောကသားတွေမြင်တဲ့အခါမှာအော်ဒါပါလားခရစ်တော်ရဲ့ခန္ဓာဆိုတာအသင်းတော်ဆိုတာဒါပါလားဆိုတာလေအင်္ဂလီဟောစရာတော့မလိုဒီနှုတ်ကိုကြည့်ပြီးတော့ဖခင်ကဘာတူလဲဆိုတာလောကသားအသိအဲ့ဒါကြောင့်ကျမ်းစာကပြောပါတယ်အသီးအဖြစ်အပင်ဤသဘောကိုသိရည်နော်ခရစ်တော်ဒီစပြည့်ပင်ဖြစ်တယ်ကျွန်တော်ဒီအခက်ဖြစ်တယ်အခက်ကနေအသီးထွက်တယ်အပင်ကနေအကိုင်းထွက်တယ်အကိုင်းကနေအသီးထွက်ဖို့ဖခင်လိုတော်ရှိတယ်ခရစ်တော်ထံကနေကျွန်တော်တို့ထွက်လာတယ်ကျွန်တော်တို့ထီကနေပြီးတော့ဘာထွက်ဖို့အသီးထွက်ဖို့ဖြစ်တယ်နော်အဲ့တော့တချို့ကကျတော့ငါကိုမကြည့်ပါနဲ့ခရစ်တော်ကိုကြည့်ပါငါကိုမကြည့်ပါနဲ့ခရစ်တော်ကိုကြည့်ပါတခင်ယေရှုကသူ့ကိုယ်သူစပြစ်ပင်ပဲပြောတယ်ပိန်နဲ့ပင်လို့တခါမှပြောဘူးအကိုင်းမှာအပင်မှာအတီးတီးတာစပြစ်ပင်လားပိန်နဲ့ပင်လားဟမ်အပင်ပင်စည်းပါလေပင်စည်းမှာတီးတာပိန်နဲ့တီးစပြစ်တီးမဟုတ်ဘူးစပြစ်တီးကအကိုင်းမှာပဲတီးတယ် branch မှာပဲတီးတယ်နော်ကျွန်တော်တို့ကအကိုင်းနေခရစ်တော်ကအပင်ဖြစ်တယ်အပင်တွေကအကိုင်းထွက်တယ်အကိုင်းတွေကဘာထွက်အသီးထွက်တချို့ကပြောတယ်ငါကမကြည့်နဲ့ခရစ်တော်ကိုကြည့်ဆိုတော့အကိုင်းမှာအသီးမကြည့်ပါနဲ့အပင်မှာပြန်ကြည့်ပါလို့ပြောတယ်အဲ့တော့ခရစ်တော်ကစပြစ်ပလာပိန်တဲ့ပင်လားသူကသူပိန်တဲ့ပင်တခါမှမပြောဘူးအဲ့တော့အကိုင်းကနေပြီးတော့အပင်ထွက်လာအောင်အကိုင်းကနေပြီးတော့အသီးထွက်လာအောင်အဲ့ဒီအသီးကိုကြည့်လိုက်တဲ့ခါမှာဘာလို့သိအသီးအဖြစ်ဘာရဲ့သဘောကိုသိတယ်အပင်ရဲ့သဘောကိုသိတင့်အဖြစ်ခရစ်တော်ရဲ့သဘောကိုသိဖို့ဖြစ်တယ်ဟာလေလုယာအတီးအဖြစ်ပဲတည်တာဘလောက်ပဲဟောဟောအဲ့မှာအတီးမရှိရင်အလကားပဲဘလောက်ပဲဟောဟောနော်အဲ့တော့မိတ်ဆွေဆရာတယောက်တခါပြောတာလေးကျွန်တော်မလေးရှားမှာကြားဘူးလေအဲ့ဒီအကြောင်းလေးကျွန်တော်ပြောပြဆရာတောက်ကအရှိအန်နေနှုတ်ကပတော်ဝင်ကဝင်ကတော့သူက love အကြောင်းဝင်ကတာဟာရှယ်ပဲဝင်ကတာပရောဖက်ခင်ကချစ်ချစ်ပြတာဖြစ်တယ်ကျွန်တော်တို့တယောက်နဲ့တယောက်ကိုချစ်ကြမယ်အဖို့ကပြည့်ပြည့်ချစ်ရမယ်ဘလို့ပဲပြည့်ပြည့်ချစ်ရမယ် hallelujah အောက်ကလူကအာမင်ဆိုအိုးတောင်းမှာမြို့သူကြီးကအာလူးတဲ့ตั้วบ้านเดียวคัดดิไปสับสับပြောတယ်ပြီးတော့လုတ်ပြန်အောင်ဘုရားသခင်ကြီးချစ်ချစ်မြတ်တာဖြစ်တယ်ကျွန်တော်ရောက်ဆရာပြောတော့ချစ်ရမယ်ဘုရားချစ်ချစ်မြတ်တာနဲ့တလုံးတော့ရဖြစ်နေရမယ်ဟာလေလုယာအာမင်ဆိုတစ်ခါပြောပြအမျိုးသမီးကအာလူးဆိုတော့ဟိုဘေးရတယောက်တစ်ဖြည်းနဲ့သူ့ကိုကြည့်တယ်အဲ့တယောက်ကစိတ်ဆိုးလာဘေးရတယောက်နောက်တစ်ခါအဲ့ဆရာထပ်ပြောထပ်ပြောတော့ဟာလေလုယာလို့တော့အာပြီးတော့အဲ့မျိုးသမီးကအာလူးဆိုတယ်ဆိုတော့ဟိုတယောက်ကလေခင်ဗျာကျွန်တော်ဆရာဘာလေးလာပြောတယ်အဲ့ဒါရှင်းဆရာမဟုတ်လေကျွန်မယောက်ျားတဲ့ဒါဒီမှာတွေ့လာတဲ့သူထုထားရတယ်ဒီမှာညိုးနေတယ်ဒီမှာအချစ်ချစ်ရတဲ့တည်ပဲလေအဲအာလူးမို့လို့ပါလေတဲ့ကျွန်တော်အာလူးများလေနော်အတန်လောက်ကတော့လူတိုင်းပြောတတ်ပါတယ်မိတ်ဆွေနော်အတန်လောက်ကတော့အတန်အားဖြင့်ဖျားရဲ့သဘောကိုသိစရာအကြောင်းမရှိပါဘူးအတီးအားဖြင့်တာဖျားရဲ့သဘောကိုသိမှဖြစ်တယ်ကျွန်တော်ကျွန်မရောက်စီတိုင်းဘေးမှာတင့်ဘေးမှာရှိတဲ့သူတွေဒီခရစ်တော်၌အင်္ကာချင်းနေဖြစ်တယ်သူ့ကိုထိရင်မနာတတ်တဲ့တင့်ကိုကြည့်ပြီးတော့ဖျားနာနေတယ်ဆိုတာတင်သိဖို့လိုတယ်
အသင်းတော်ကအင်္ဂါချင်းဒီဂိုင်းကနာအတူတူဒီဒီဟာတလုံးတဝါတည်းဖြစ်တယ်ဆိုတာကိုတင်မသိသေးဘူးဖခင်ကနာကျင်မှုမပြောတင်ကြက်တော့ချီမွားနေတင်ဘလောက်ကိုကွယ်ချင်းဥဆောင်တင်ဘလောက်ပဲတရားဟောမလဲတင်အသင်းတော်လူဘလောက်တတ်နေမလဲတင်ဟာတခြားအသင်းတော်အတွက်တင်မြစ်တာမထားနိုင်သူတို့ကအင်္ဂါချင်းကဲသို့ဆုမတော်ပေးနေအဲ့ဒါအလကားပဲဘာကြောင့်လဲခရစ်တော်နဲ့တင်တလုံးတဝါတည်းကိုတင်မခံစားရသေးဘူးခရစ်တော်ရဲ့ချိုးဖဲတဲ့ခန္ဓာနဲ့အသွေးတော်ကိုတင်နားမလဲသူဘော်ဒီနဲ့ဘလတ်ကိုတင်ပိုက်ချပြီးမသိသေးဘူးတင်စားတဲ့သူပဲဖြစ်ဖြစ်ပေးတဲ့သူပဲဖြစ်ဖြစ်အဲ့ဒါချီးနီးပဲတင်အတ္တရဝဉ္ဇဉ်ရမှာအားနေတယ်လေမယ်ဝဉ္ဇဉ်ရမှာမကြမ်းမကြမ်းမကြမ်းမှာဖြစ်နေလိမ့်မယ်တင်အတ္တရမှာတင်အတ္တရဟာတည်ဆုံးနေလိမ့်မယ်တင်အတ္တရအဲ့တော့ကျွန်တော်မရောက်စီတိုင်းဖောင်စင်းရေမငတ်ကြဆိုတဲ့2016မှာကျွန်တော်အင်္ဂါချင်းတွေကိုဆွဲခေါ်ကြဆိုအာမင်အင်္ဂါချင်းတွေကိုစေးထည့်ကြဆိုအင်္ဂါချင်းတွေကိုဖိမကြဆိုအသင်းတော်ကိုတည်ဆောက်ကြဆိုဟာလေလုယခရစ်တော်ဒီဟူသောကြောက်ပေါ်မှာအတူတူတည်ဆောက်ကြဆိုဒါတွေကအင်္ဂါချင်းတွေမှာသူတော်တတ်ဖို့မလို့တင်နဲ့တော်ဆက်တဲ့သူတွေဖြစ်တယ်ဟုတ်ပြီနော်ဖခင်မှာရှိတဲ့မေတ္တာတင်အားဖြစ်ဖခင်ကစီးစင်မှာဖြစ်တယ်တင်သူ့ကိုတရားဟောလိုက်လို့နော်သူများကိုအလှူငွေပေးတာထက်တကယ်တော့ကျွန်တော်ရဲ့အတ္တကသူ့ကိုတကယ်ပဲမေတ္တာပေးခြင်းကတာပြည့်အဖို့ထိုက်တာဖြစ်တယ်အကုန်လုံးကနိယာမနဲ့သွားတာပါတင်ဟာငွေကြေးကိုစိုက်ရင်တင်ငွေကြေးပြန်ရမယ်မေတ္တာကိုစိုက်ရင်မေတ္တာပြန်ရမယ်ခရစ်တော်ကိုစိုက်ရင်ခရစ်တော်ကိုရမှာဖြစ်တယ်ဟာလေလုယအဲ့တော့ကျွန်တော်တို့အရောက်ရှိတယ်လာမယ်ဒီ2016တလျှောက်လုံးမှာဖခင်ကြောင့်ကိုပဲတက်တက်အပြင်ပါပဲနေနေဘလို့ပဲနေနေအင်္ဂါချင်းတွေကိုတတိယပါအင်္ဂါချင်းတွေကိုဆွဲထော်ဆွဲခေါ်ပါအမိုက်ကစားပြတ်တက်မိမလောင်စီပါနဲ့လူတယောက်လွဲမရင်တင်ဆွဲခေါ်ပါတဲ့လူတယောက်မှားရင်တင်အမုန်းခံရမှာစားလို့မပြောချင်းဒီတင်သူ့ကိုဖျက်ဆီးတာနဲ့အတူတူပဲတင်ကိုအင်္ဂါချင်းမှတင်မသိတာတစ်ချိန်ကြလို့ရှိရင်အဲ့ဒီသူကတင်ကိုပြန်ပြီးမေးနေမယ်မင်းငါ့ကိုအဲ့တုန်းကပြောလို့ရပါရဲ့နဲ့တင်ဘာလို့မပြောလဲဖခင်ကကျွန်တော်တို့ပြောပြတာတင်ကိုကင်းဆောင်ရာနဲ့ခံထားတဲ့ဣဒရာလူမျိုးကတင်ပြောကိုပြောရမယ်ဖခင်ကကျွန်တော်တို့ကို watchman နေနဲ့ခံထားတာ worshipper ကိုးကွယ်သူရဲ့ထိတ်ဆုံး w ဆိုတဲ့စကားလုံးက watchman နဲ့စတာတင်ဒီကင်းဆောင်ဖြစ်တယ်တင်အိမ်ကိုဆောက်ရမှာသူတင်ဖြစ်တယ်တင်ရလူတွေလွဲနေတင်ပြောကိုပြောမှာဘာကြောင့်တင်ရကင်းဆောင်ဖြစ်လို့တင်အမျိုးလွဲနေတင်ပြောရမှာတင်သားသမီးလွဲနေတင်ပြောရမှာတင်မိဘလွဲနေတင်ပြောရမှာဘာကြောင့်လဲတင်ဒီကိုကိုွယ်တော်သူကင်းဆောင်ဖြစ်တယ်တင်လူမုန်းတာတဲ့ဖခင်မုန်းတာတာပြီးဆိုပါတယ်ဖခင်เจ้าကထွက်သွားတာတဲ့ဖခင်ရှိကထွက်သွားတာတာပြီးဆိုတယ်အဲ့ဒါကိုသိဖို့လိုအပ်လိမ့်မယ်အဲ့ကြောင့်ကျွန်တော်ရောက်စီတိုင်း2016မှာတကယ်ပဲအင်္ဂါချင်းတွေကိုတကယ်ပဲဖိမခြင်းနဲ့အတူတူကဆွဲခေါ်ရင်းနဲ့တကယ်ခရစ်တော်၌မုတ်တလုံးဒီအတူတူကဆက်ဆံခြင်းအပြင်ဘုရားဘုံကိုထင်ရှားတဲ့သူတွေဖြစ်ဖို့အတွက်နှုတ်တော်ဝင်ကားပါလေအရောက်ဆိုင်ကိုနှုတ်တော်ဘုရားရှင်စကားပြောပါစေ။